အစိုးရအနေနဲ့ကုမ္ပဏီတွေဥပဒေချိုးဖောက်နေမှုကိုခွင့်ပြုပေးနေတာဟာတရားဥပဒေစိုးမိုးမှုရှိတာပြသတဲ့အပြင်အစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုမရှိတာကိုပြသနေတာဖြစ်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်တဦးကထောက်ပြပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့အောင်ဆန်းဦးကပေးပို့ထားပါရရှင်အိုးလာ16ရက်နေ့ဒုတိယကြိမ်ပြည်သူ့လွှတ်တော်မှာနံပါတ်2မဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ကရှမ်းပြည်နယ်အတွင်းကတစ်တော့ကျိုးဝိုင်းအတွင်းမှာရရလျက်စစ်စီမံကိန်းကုမ္ပဏီတစ်ခုကခွင့်ပြုချက်မရှိဘဲတစ်ပင်တွေခုတ်ထွင်ရှင်းနေပြီးအဆောက်အဦတွေခံခံမမဆောက်လုပ်နေတာနဲ့ပတ်သက်လို့ကျယ်ဝန်းပြမေးခွန်းတစ်ခုမေးမြန်းခဲ့ပါတယ်။အဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးဒေသခံတွေကကန့်ကွက်ဆန္ဒပြခဲ့ကြသလိုစီမံကိန်းလုပ်ငန်းနဲ့ပတ်သက်ပြီးတိုင်းဒေသကြီးစိုးရဖွဲ့အနေနဲ့လက်ရှိအချိန်ထိသိရှိထားတာမရှိသေးဘူးလို့လည်းမေးခွန်းရှင်ကဆိုပါတယ်။အဲ့ဒီအတွက်နိုင်ငံတော်စိုးရအနေနဲ့ဒေသခံပြည်သူတွေရဲ့ဆန္ဒပြတောင်းဆိုစံတွေလွှတ်တော်ကိုယ်စားလှယ်အတန်းတွေကိုနားထောင်မှုမရှိဘဲပြည်ထောင်စုဆင့်ကခွင့်ပြုထားတဲ့ကုမ္ပဏီတွေအနေနဲ့လုပ်ငန်းခွင်အတွင်းမှာဥပဒေချိုးဖောက်နေမှုကိုခွင့်ပြုပေးနေတာဟာတရားဥပဒေစိုးမိုးမှုမရှိတာကိုပြသနေတာဖြစ်တယ်လို့လည်းဆိုပါတယ်။ဒါတည်တော်ကျော်ဝဲတွေကအဆောင်ဖြစ်ပါတယ်။ဆန္ဒပြတောင်းဆိုနေတဲ့ပြည်သူအတန်းတွေလွတ်တော်ကိုယ်စားလှယ်ရဲ့အတန်းတွေကိုဗျူးမဆိုင်ပဲနဲ့ကုမ္ပဏီရဲ့ဥပဒေကိုချုပ်ဖောက်ကျူးလွန်နေစေခြင်းဟာတရားဥပဒေစိုးမိုးမှုရှိတာကိုပြသခြင်းအပြင်အစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုရှိတာကိုညွှန်းဆိုခြင်းပဲဖြစ်ပါတယ်။ကျွန်မမြို့နယ်မှာရှိတဲ့ဌာနဆိုင်ရာကလည်းဒီလုပ်ငန်းကိုမသိဘူး။ကျွန်မပြည်နယ်ဝန်ကြီးချုပ်ကိုမေးမြန်းတော့လေပြည်နယ်ဝန်ကြီးကဒီစီမံကိန်းနဲ့ပတ်သက်ပြီးကျွန်တော်တို့မှလုံးဝမသိရှိပါဘူးလို့ဖြစ်ပါတယ်။နိုင်ငံတစ်ခုမှဆိုလို့ရှိရင်ဒါကဘာကိုပေါ်ညွှန်ပြနေတယ်လဲဆိုစီမံကိန်းကိုပို့အစိုးရကလာချုပ်ကင်ထားတယ်ဆိုတော့ပေါ်ပြနေပါတယ်ဒေါ်နန်ခိုင်မင်းမြတ်ရဲ့စီမံကိန်းဟာသခင်ဆိုးရလက်ထက်2014ခုနှစ်အတွင်းကခွင့်ပြုခဲ့တဲ့စီမံကိန်းဖြစ်တဲ့အတွက်လက်ရှိရှမ်းပြည်နယ်ဆိုးရဖွဲ့အနေနဲ့မသိရှိတာဖြစ်နိုင်ပြီးဝန်ကြီးဌာနရဲ့ပြည်ထောင်စုဆင့်ခွင့်ပြုချက်နဲ့လုပ်ဆောင်မဲ့နောက်လုပ်ငန်းစဉ်တွေကိုတော့တပ်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်ဆိုးရဖွဲ့ကိုကြိုတင်တည်ပေးသွားမယ်လို့လျှက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနဒုတိယဝန်ကြီးကပြောပါတယ်ရှမ်းပြည်နယ်အစိုးရနဲ့ကျွန်တော်တို့ပြည်ထောင်စုဝန်ကြီးဌာနအနေနဲ့ဒီလိုလုပ်ငန်းတွေလုပ်ကြရင်ပြည်ဆိုင်ရာတွေကိုပွင့်ပွင့်လင်းလင်းချပြဖို့ကျွန်တော်တို့ဘက်မှာကန့်သတ်မရှိပါဘူးပြည်တော်စုဝန်ကြီးဌာနအနေနဲ့နောက်နောက်ဒီတိုင်းနဲ့ပြည်နယ်အစိုးရတွေရဲ့နယ်နိမိတ်တွေအတွင်းမှာပြည်တော်စုဝန်ကြီးဌာနကတာဝန်ယူဆောင်ရွက်နေမယ့်ကိစ္စရပ်တွေကိုရှင်းလင်းပြောကြားသွားဖို့လည်းကျွန်တော်တို့ဆက်လက်ဆီစဉ်ဆောင်ရွက်သွားမှာဖြစ်ပါတယ်ကုမ္ပဏီတွေအနေနဲ့လုပ်ငန်းခွင်အတွင်းမှာဥပဒေချိုးဖောက်ပြီးခွင့်ပြုမထားတဲ့လုပ်ငန်းတွေလုဆောင်နေတာဟာမြန်မာနိုင်ငံအတွင်းကစီမံကိန်းလုပ်ငန်းတွေနဲ့ပတ်သက်ပြီးတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရဖွဲ့ကိုတာဝန်ခွဲဝေပေးခြင်းမရှိဘဲပြည်ထောင်စုအစိုးရဖွဲ့ကသာချုပ်ကန့်ထားတဲ့အတွက်ကြောင့်ဖြစ်တယ်လို့လည်းမေကွန်းရှင်ကထောက်ပြပြောဆိုခဲ့ပါတယ်။ခွင့်ပြုချက်မရှိဘဲတစ်တော့ area အတွင်းကတစ်ပင်တွေခုတ်ထွင်ရှင်းနေပြီးအဆောက်အဦဆောက်လုပ်ခဲ့တဲ့ကုမ္ပဏီကိုတော့တစ်တော့ဥပဒေအရတရားစွဲဆိုပြီးဒဏ်ချင်းငွေ100,000ပေးဆောင်ဖို့အမိန့်ချလိုက်တယ်လို့ဆိုပါတယ်။ကျွန်တော်ကတော့အောင်ဆန်ပါ။